ဟုတ်ကဲ့အားလုံးမိတ်ဆွေလာပါဗျာကျွန်တော်ရဲ့မြန်မာနိုင် YouTube channel မှာပြန်လဲကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီခါပြော့ပြပေးမှာကပေါ့နော်ကျွန်တော်တို့ရဲ့ဒီ profile ကိုပေါ့နော်ကျွန်တော် profile page ပုံစံပေါ့နော်။ဒါမျိုးလေးတွေကျွန်တော်တို့ profile page ပုံစံဒီကိုရဲ့ name လေးရဲ့ owner လေးမှာကိုယ်မှရှိတဲ့ follower တွေကိုယ်မှရှိတဲ့ friend တွေကိုဒီလိုမျိုးကျွန်တော်ရှင်းဖော်ပြအောင်ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ကဒီနေ့ပြော့ပြပေးမယ်။ဒါကပုံမှန်ဆိုရင်ကျွန်တော်တို့ကဒီ classical page ကနေပြီးတော့ကျွန်တော်ကဒီ profile page ပြောင်းတဲ့အခါမျိုးတွေမှာဒါကပုံမှန်ပုံစံမျိုးပေါ့နော်။ဒါပေမဲ့ကျွန်တော်တို့ဒီဒါက page တွေမှာပဲပေါ်လာလားဆိုတော့မဟုတ်ဘူးကျွန်တော်တို့ကဒီတချို့လူတွေပေါ့နော်တချို့ ရဲ့ profile တွေမှာပေါ့နော်ပြေ့မဟုတ်တဲ့ profile တွေမှာလည်းဒါမျိုးလေးတွေပေါ်ပြပေးတာရှိရေပေါ့နော်ဒါကြတာသူတို့အဲ့ဒီအဲ့ဒီလို့ပေါ့နော်ပေါ်တဲ့လူတွေကတော့ဘာမှလောက်ဆရာမလို့ပဲねသူကအော်တိုပေါ်တာပေါ့နော်ဒါကြတာဘယ်လိုမျိုးလူတွေကိုပေါ်ပေးတာလဲဘယ်လိုမျိုးလူတွေကိုမပေါ်ပေးတာလဲလို့ကျွန်တော်တွေမပြောတတ်ဘူးပေါ့နော် profile တွေမှာလည်းတချို့ဟာတွေပေါ်တယ်ဒါဗိမဲ့ကျွန်တော်ကဒီနေ့မှာပေါ့နော်ဒီလိုမျိုးလူတိုင်းပေါ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြောပြပေးမယ်ဒါဗိမဲ့ကျွန်တော်ဒီနေ့ပြောပြပေးမှာကဒီပုံမှန်ပေါ်တဲ့အတိုင်းပေါ့နော်အစ်စ်ပေါ်နည်းမဟုတ်ဘူးပေါ့နော်ဒါဗိမဲ့ကျွန်တော်တွေရဲ့ profile တွေကို ဟိုあဒီလိုမျိုးပေါ့နော်ဒီလိုမျိုး follower လေးတွေဟိုあ prank လေးတွေဘလိုကိုယ့်ရဲ့ name လေးရေအောင်မှာဘလိုပေါ်နေအောင်လုပ်ရအောင်လဲဆိုတော့ကျွန်တော်ပြောပြပေးမယ်နောက်ပြီးတော့အဲ့ဒီ follower အရေအတွက်တွေ prank အရေအတွက်တွေလည်းကိုယ်ကြိုက်သလိုထားလို့ရတယ်ပေါ့နော်အဲ့လိုမျိုးပေါ်အောင်ကျွန်တော်ကဒီနေ့ဘလိုလုပ်ရအောင်လဲဆိုတော့ကျွန်တော်ပြောပြပေးမယ်โอเคကျွန်တော်တို့ဒီဟိုあတွေကိုသွားမယ်ပေါ့နော်ကျွန်တော်တို့ရဲ့ Facebook page ကိုကျွန်တော်တို့တစ်ချက်သွားလိုက်မယ် ဖေ Finally, the of of ့ဆ <asive> ေ네爸爸ာ့တွေကိုရောက်ပြီးဆိုရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီ account profile နဲ့ကိုသွားရမှာပေါ့နော်ဒါကကျွန်တော်တို့အတုထုတ်တာဖြစ်တဲ့အတွက်အယံကိုလဲတယ်ပေါ့နော်အဲ့ဒါကြောင့်ကျတော့ဒီနိလန်လေးကိုဒီနေ့မြအောင်ပြတာဒီမှာဆိုရင်ကျွန်တော်တို့ဘာမှမရှိသေးဘူးပေါ့နော်ကျွန်တော်မှာဆိုရင်ဒီမှာကျွန်တော်ထုတ်ပြမယ် account ကဘာမှမရှိသေးဘူးအဲ့လိုဆိုရင်ကျွန်တော်ကဘလို့မျိုးလို့ရမလဲဆိုရင်ကျွန်တော်တို့ဒီバイオနေရာမှာပေါ့နော်ကျွန်တော်ဒီနေရာလေးမှာစာလေးတွေရေးတာလေးရှိတယ်ပေါ့နော်အဲ့ဒီနေရာလေးတွေမှာကျွန်တော်တို့က보 test ခလေးတွေနဲ့လုပ်หာမှာဖြစ်တယ်ပေါ့နော်အဲ့ဒါကိုဘလို့လုံးမလဲဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့ဒီမှာ add up ဟို add public detail ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်ပြလိုက်မယ် နှိပ်ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ add ဆိုတဲ့ဟာလေးရှိတယ်ဒီမှာ bio ပေါ့နော် bio s ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်ဝင်ပြလိုက်မယ်ဒါကကျွန်တော်အတုလုံးမှာဖြစ်တဲ့အတွက်အရန်ကိုလွှဲနေပေါ့နော်ဒါပေမဲ့ကျွန်တော်တို့မှာ boat တက်တယ်တော့ရှိနေရမှာပေါ့နော် okay boat တက်တယ်မရှိဘူးဆိုရင်လည်းကျွန်တော်ကပေးမယ်ပေါ့နော်ဒီမှာ ဟုတ်ကဲ့ဒီမှာပေါ့နော်ဒါမျိုးလေးတာဒါမျိုးလေးပေါ့နော်ကျွန်တော်ဆိုရင်ဒီအပေါ်က follower ဘယ်လောက်ရှိတယ် front ဘယ်လောက်ရှိတယ်ဆိုတာလေးကိုကျွန်တော် number လေးလေးကို bone နဲ့လောက်ထားတယ်ဒီအောက်မှာကြတော့ကိုရေးခြင်းနဲ့ by one စာလေးတွေကျွန်တော်ရေးလိုက်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ကဒီမှာ copy ယူလိုက်မယ်ပေါ့နော် copy ယူလိုက်မယ်ဒီညာလေးမှာဒီထိကျွန်တော် copy ယူလိုက်မယ်ဒီညာလေးကိုကျွန်တော်တို့ကဒီလို bone တက်တိမရှိဘူးဆိုရင်လဲပေါ့နော်ကျွန်တော်ရဲ့ဒီ Telegram channel ကိုလာပြီးတော့ comment မှာရေးပြီးတော့တောင်းလိုက်ပေါ့နော်ဒီမှာကျွန်တော်အကုန်လုံးထုတ်ထားတာရှိရပေါ့နော်တက်ကနေကျွန်တော်ဒီ10 ठी ပေါ့နော်ကြိုက်တယ်လို့ရေးလို့ရတယ်ပေါ့နော်အဲ့ဒီ bone တက်ကလေးတွေကျွန်တော်အစီအမရှိတယ်ပေါ့ ဒါက okay, ြိမ်ကိုကလာပြီးတ okay, ော့မတောင်းချင်မှုဆိုရင်လည်းကျွန်တော်တို့ Chrome browser ကနေရှာထိုင်ရှာထတဲ့လိုရရရပါတော့နော်ဒါကလည်းမရှာတတ်ဘူးဆိုရင်လည်းကျွန်တော်ရဲ့ Chrome browser မှာလာပြီးတော့အဲ့လိုမျိုးဟာလေးတောင်းလိုက်ပါတော့နော်ကျွန်တော်ပြီးမယ် Okay ကျွန်တော်တို့ကအဲ့လိုမျိုး copy ယူပြီးတော့ယူဆိုရင်ကျွန်တော်အရန်တွေလေဒီနေရာလေးကိုကျွန်တော်တို့က paste ချလိုက်ရုံပဲပေါ့နော်ဒီနေရာလေးကို paste ချလိုက်မယ်ဆိုရင်ကျွန်တော်ဒီအပေါ်ဆုံးမှာကျွန်တော်ဒီပုံမှန်ကျွန်တော်မြင်နေကြဟိုဟာပုံစံမဟုတ်တော့ပဲနဲ့ profile ရဲ့အောက်မှာကျွန်တော်တို့ ကျတော့ကျွန်တော်တို့ရဲ့ဒီ follower တွေ friend တွေကိုကျွန်တော်ကြိုက်တလို့ထားလို့ရတယ်ပေါ့နော်အိုကေကျွန်တော်ကဒီမှာ130ထားထားပင့်တကယ်ကျန်းတို့က130မှထားခြင်းတ130ကိမှထားခြင်းလည်းရတယ်ပေါ့နော်ဒီအောက်ကကျွန်တော်ခဏန်းနေပေါ့နော်ဒီအောက်ကခဏန်းနေကိုလာပြီးတော့တောင်းလာအဲ့ထဲရမှာကိုကြိုက်တဲ့နံပါတ်အကြီးအတွက်အတိုင်အဲ့နေရာမှာထားလို့ရတယ်ပေါ့နော် enter ကကျွန်တော်ထားလို့ရတယ်ဆိုတော့ပြတ်ပြတ်တာအိုကေကျွန်တော်ကဒါမျိုးလေးလုတ်ပြီးသွားပြီဆိုရင်ကျွန်တော်ကဒီအပေါ်နားတွေမှာ save ဆိုတာလေးရှိရပေါ့နော်အိုကေ save ဆိုတာလေးကိုကျွန်တော်ကတစ်ချက်နှိပ်ပေးလာရရပေါ့နော်ဒါကကျွန်တော်အရန် ဒီတွေရှိတယ်ပေါ့เนาะကျွန်တော်တို့ရမှာကဒီ classical page ကနေကျွန်တော်တို့ profile page ကိုပြောင်းมาတာလေအဲ့ဒါကရတာပေါ့เนาะရိုးရိုး profile နေရိုးရိုးကျွန်တော်တို့ account နေမှာဆိုရင် profile နေမှာဆိုရင်အဲ့လိုမျိုးလုပ်ဖို့ဆိုတာကျွန်တော်တို့မလွယ်ဘူးပေါ့เนาะသူပေါ်ခြင်းမပေါ်တာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီနေ့မှာအတုလုပ်နေကိုကျွန်တော်ကပြပြပြပေးတာโอเคကျွန်တော်တို့ကဒီမှာဒီလိုလေးတော့ပေါ်သွားအောင်ကျွန်တော်တစ်ချက်ပြန်ဘက်ကိုထွက်ပြည့်ကြည့်လိုက်အောင်โอเคဒီမှာပေါ့เนาะဒါဆိုရင်ကျွန်တော်တို့ကသူများတွေကဝင်ကြည့်လายကိုယ့်ရဲ့ page ကိုယ့်ရဲ့ profile ကပေါ့เนาะကိုယ့်ရဲ့ profile ကကျွန်တော်တို့ follower 130k ရှိပြီတော့ကျွန်တော် prank တောင်မှမရှိဘူးဆိုပြီးတော့ဒီဟာအရဆိုရင်အဲ့လိုမြင်သွားလိမ့်မယ်ပေါ့เนาะ အလိုမျိုးလုတ်လို့ရရဲဒါက profile page လို့လဲထင်သွားနိုင်တယ်ပေါ့နော်ဒါမှမသိတော့ဘာလို့လဲဆိုရင်ကျွန်တော်ဒီကဏန်းတွေကပေါ့နော်ဒီရှိရာကဏန်းတွေကကျွန်တော်တို့ကဒီမှာဘိုးတွေဖြစ်တယ်ပေါ့နော်ရိုးရိုးကဏန်းတွေမဟုတ်ဘူးနောက်ကားဟာလေးတွေတော့ကျွန်တော်တို့ဒီ prunts to follower လေးတွေကတော့ကျွန်တော်တို့ဒီရိုးရိုး test တိုင်းပဲကျွန်တော်ရေးထားတာပေါ့နော်အဲ့ဒီဟာလေးတွေကိုလဲကျွန်တော်ဘိုင်ဟိုဟာ bot test ကလေးတွေကိုလဲကျွန်တော်ရဲ့ telegram channel မှာအဲ telegram channel link ပေးထားတယ်အဲ့မှာကျွန်တော်လာပြီးတော့ comment မှာ download ရရဲပေါ့နော် okay ဒါဆိုရင်တော့ကျွန်တော်တို့သူများတွေဝင်ကြည့်လိုက်မယ်ဆိုရင်ကိုယ့်ရဲ့ profile owner လေးမှာကျွန်တော်တို့ follow ပါတယ် prant နေပေါနေမှာဖြစ်တယ်ပေါ့ okay ကျွန်တော်တို့ကဒီအပေါ်နား ဒီ follower တွေပေါနေဖြစ်တဲ့အတွက်ကျွန်တော်ကဒီအောင်နာလေးမှရှည်တယ်ကျွန်တော်တို့ရဲ့ follower တွေကိုဖြောက်ထားခြင်းလေဆိုရင်ကျွန်တော်ဖြောက်ထားလို့ရရဲပေါ့နော်။ဒီကကတော့ကျွန်တော်တို့ကျွန်တော်ရဲ့ဒီ follower အတုဖြစ်တယ်ပေါ့နော်။တူတူဆက်ဆက်ကျွန်တော်ကဒီနေရာမှာဒါကိုဖြောက်ထားလို့ရရဲပေါ့နော်။အပေါ်မှာပေါနေဖြစ်တဲ့အတွက်ကျွန်တော်ကဖြောက်ထားလို့ရရဲ။နောက်ပြီးတော့ကျွန်တော်တို့ကဒီအပေါ်မှာလောက်ထားတဲ့ follower အမှောင့်ကများပြီးတော့ကျွန်တော်တို့ကတကယ်ရှိနေတဲ့ကျွန်တော် follower အမှောင့်ကနည်းတယ်ဆိုရင်လည်းအဲ့ဒီဟာကိုကျွန်တော်ဖြောက်ထားလို့ရရဲပေါ့နော်။ဘလိုနည်းနဲ့ဖြစ်ဖြစ်ကျွန်တော်ဖြောက်ချင်တယ်ဆိုရင်ဖြောက်ထားလို့ရရဲပေါ့နော်။ Okay ဒီနေ့ကတော့ကျွန်တော်တို့ကဒီ profile page ပုံစံပေါ့နော်။ကိုယ့်ရဲ့ profile ရ ပေါအောင်လို့လိုရအောင်လဲဆိုတော့အခုကျွန်တော်ကဒိနေပြပြခဲ့တာပဲဖြစ်ပါတယ်အခုလိုမျိုးအကြောင်းအရာမျိုးစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါတယ်ဗီဒီယိုတစ်တင်တင်ကြည့်အောင်လဲဘေးနားက notification ခေါင်းလောင်းကလေးကိုနှိပ်ခဲ့ကြပါအောင်